ကမ္ဘာပေါ်မှာအဆုံဦးတည်ထွင်သူတွေဟာလူသားတွေအတွက်အကျိုးပြုစေရာစစ်ပစ္စည်းတွေအရာဝတ္ထုတွေကိုတည်ထွင်ခဲ့ကြပြီးလူသားသမိုင်းကိုတခက်ဆန်းသစ်စေခဲ့ပါတယ်။ဒါပေမဲ့ကျွန်တော်တို့ထက်ရှေးကြတဲ့လူသားတွေဟာလည်းကျွန်တော်တို့နဲ့အညီတူစစ်ရဲနေရာတွေစစ်လက်နက်ပစ္စည်းတွေကိုတည်ထွင်အသုံးပြုခဲ့ကြပါသေးတယ်။ဒါကိုပထမစစ်ရဲနေရာခေတ်လို့ခေါ်ကြပြီးကျွန်တော်တို့လက်ရှိကြုံတွေ့နေရတဲ့ခေတ်ကိုတော့ဒုတိယစစ်ရဲနေရာခေတ်လို့ခေါ်ပါတယ်။ဒီပထမစစ်ရဲနေရာခေတ်အထောက်အထားတွေကိုဗုဒ္ဓဘာသာဇက်တစ်ခုဖြစ်တဲ့ကုဋ္ဌဝါဟနနဲ့ဗောဓိမင်းသားဇက်မှာအဇာတသက်နဲ့ညီကိုတော်သူဗောဓိမင်းသားဟာကမ္ဘာပေါ်မှာအလှဆုံးဖြစ်စီမဲ့ကောကနုဒ္ဒပြတ်တယ်လို့အမည်ရှိတဲ့ပြတ်သက်တဆောင်ကိုဆက်တက်ပညာ၌တဖက်ကန်းခတ်တက်မြောက်တဲ့ကုဋ္ဌဝါဟနကိုတိဆောက်စေပါတယ်။အဲ့ဒီပြတ်သက်ကြီးပြီးဆုံးကနေ့မှာဗောဓိမင်းသားကအဲ့ဒီလိုပြတ်သက်မျိုးနောက်ထပ်မပေါ်ပေါက်စင်ရဲ့ရည်ရွယ်ပြီးစက်မှုပညာရှင်ကုဋ္ဌဝါဟနအားတက်ပြေရန်ကြံစီခဲ့ပါတယ်။အဲ့ဒီကြံစီကိုရိပ်မိတဲ့ကုဋ္ဌဝါဟနကပြတ်သက်ကြီးပြီးဆုံးကနေ့ချိန်မှာအချိန်ဆွဲပြီးဆောက်လို့စေကအဲ့ဒီပြတ်သက်ကြီးအတွင်း၌မိမိမိသားစုတပည့်တပန်းများနဲ့အတူဂလုံးတရံရှိတဲ့ရင်မြန်တစ်ခုအားတည်ဆောက်စေပါတယ်။ပြတ်သက်ကြီးပြီးဆုံးလို့ဗောဓိမင်းသားကမိမိကိုလာရောက်တက်ဖြတ်တဲ့အခါမှာအဲ့ဒီဂလုံးမြန်ရင်ကြီးကိုစီးပြီးပြတ်သက်ခေါင်းဘိုးဘောကနေဖောက်ထွက်ကဟိမွန်နာတော်ကိုပြေးပါတယ်။အဲ့ဒီပြတ်သက်ကြီးရဲ့အတန်းဟာအလွန်မှကြေလောင်လာတာကြောင့်မြို့ရင်းကလူတွေကကောင်းငင်ဘော်ကိုထွက်ပြီးကြည့်ကြရတယ်လို့ဖော်ပြထားပါတယ်။ဒါအပြင်ဝီစီဒရီကိစ္စနာကျန်း၌စကြဝဠာမင်းတို့ဟာဖောင်ဆက်ကြထိတ်မှာဗရမများကိုတက်ဆင်ပြီးလိုယာခီးကိုတွားရောက်တယ်လို့ဖော်ပြထားပါတယ်။အဲ့ဒီယင်ဟာရွေရှားတဲ့စနစ်ကတော့သိပ္ပံနည်းပညာအရပြောရရင်ဗရမများရဲ့အလင်းရောင်ဟာ reflect လုပ်နိုင်ပြီး reflect light ဟာယင်ရဲ့ဝင်ရိုးကိုလဲစေခြင်းအပြင်ယင်ကြီးဟာရွေရှားခြင်းဖြစ်နိုင်ပါတယ်။နောက်အထောက်ထားများကတော့ဖျားရှင်လက်ထက်ကတထေးကြီးဇောတိကနေအတွင်းကနေအလင်းရောင်နဲ့အများအန်းတောက်ပနေတဲ့ရထလုံးရဲ့အဇာတသက်မင်းရဲ့စစ်တပ်ကြီးတထေးကြီးဇောတိကရဲ့နေအိမ်ကိုလာရောက်တိုက်ခိုက်သိမ်းယူတဲ့အခါတထေးကြီးရဲ့တကားဆောင်နတ်ဘလူးတို့ကလက်နက်စမ်းတွေနဲ့ပြန်လည်တိုက်ခိုက်ခဲ့ကြတာဟာလေအလွန်စိတ်ဝင်စားစရာကောင်းလာပါတယ်။နောက်ပြီးအဇာတသက်မင်းဟာဖျားရှင်ရဲ့ဓာတ်တော်များရရှိတဲ့အခါဘသူမှနှောက်ယှက်ဖြက်စီးလို့မရအောင်ဆက်ရဲနေရများလူအသင်္ဒရာများနဲ့တူညီတဲ့စက်ရုံများကိုအဆောင်အဖြစ်ထားကဌာပနာစီတီတည်ခဲ့ပါတယ်။အဲ့ဒီဇေဒီကိုအာတော့ကမင်းကြီးကပြန်လည်ရှာဖွေတူးဖော်တဲ့အခါမှာထူးဆန်းတဲ့အန္တရာယ်များကိုကြုံတွေ့ရတယ်လို့မှတ်သားမှုပါတယ်။အာတော့ကဘရင်ဟာကလိန်ကအတိုင်းကိုဆင်နွှဲတဲ့စစ်ပွဲ၌လူအများတေးကြီးပျက်စီးကြတာကိုသတိတံဝေကရပြီးဗုဒ္ဓဘာသာဝင်တယောက်ဖြစ်လာခဲ့ပါတယ်။သာသနာတော်ကိုလည်းအထူးချီးမြှောက်ခဲ့ပါတယ်။အာတော့ကမင်းကြီးဟာဖျားရှင်ရဲ့ဓာတ်တော်မွေတော်တွေကိုပူဇော်လိုပါတယ်။တန်ဃာတော်တို့ကလည်းအဇာတသက်မင်းလျှို့ဝှက်စွာထားခဲ့တဲ့ဓာတ်တော်မွေတော်တို့ကိုမင်းကြီးရရှိဖို့ရာစီဒီတီလတန်းလို့မိန့်တော်မူကြပါတယ်။မင်းကြီးကလည်းအလွန်ဝမ်းမြောက်တော်မူပြီးဓာတ်တော်မွေတော်တို့ကိုရှာဝန်တော်ဖွင့်ခဲ့ပါတယ်။ဓာတ်တော်မွေတော်တို့ရဲ့တရင်ကိုသိရှိပါကကိုယ်လေးတွေနဲ့ညီမျှတဲ့ရွှေတို့ကိုချီးမြှင့်မယ်လို့တိုင်းပြည်အတွက်မှာကြေညာတော်မူပါတယ်။ဒါပေမဲ့လည်းတဦးတယောက်ကမှသိရှိခြင်းမရှိပါဘူး။သုံးရက်မြောက်တဲ့နေ့မှာတော့ယဟန်တစ်ပါးကအာတော်ကမင်းကြီးကိုမင်းကြီးငါသားမနေအရွယ်ကငါရဲ့ဆရာသည်စီမီပန်းနဂါတို့ကိုကင်ပြီးတောင်ငယ်တလုံးကိုဖျားရှင်ရဲ့ဓာတ်တော်မွေတော်များကိန်းဝတ်တဲ့နေရာလို့ရီမန်းကရှစ်ခိုးတော်ကိုတွေ့ဘူးပါတယ်လို့မိန်ကြပါတယ်။မင်းကြီးလည်းအလွန်ဝမ်းမြောက်တော်မူပြီးအဲ့ဒီတောင်ငယ်စီကိုမူးမပြေးတဲ့လူနဲ့သွားရောက်ပြီးပူဇော်တက်ကရအကြီးကျယ်လုပ်ပါတယ်။အဲ့ဒီနောက်မှာတော့တူးဖော်စီပါတယ်။အတန်ငယ်တူးဖော်ပြီးတဲ့အခါအုတ်ကျွတ်အမိုး၊တန်အမိုး၊ကျေးပြူအမိုး၊ကျင်းနီအမိုး၊တန်အမိုးတို့ကိုတူးမိပြီးအမိုးတို့ကုန်တဲ့အခါရတနာများနဲ့စီချေထားတဲ့ဒရိုင်းအတွင်းမှာအမည်မသိလက်နက်တို့ကိုဆွဲကင်ပြီးလူတွေကဲ့သို့ပြေးလွားနေတဲ့ရန်ညာဆက်ရုပ်တို့ကိုအံ့ဩစွာတွေ့ရပါတယ်။အဲ့ဒီဒတိုင်းအထဲကိုအရေးစုံပြီးဝင်ရောက်သွားကြတဲ့ရဲမတ်တို့မှလည်းအမည်မသိတဲ့လက်နက်စမ်းတွေကြောင့်တယောက်ပြီးတယောက်အသက်ပြောက်ကုန်ကြပါတယ်။နောက်ဆုံးလက်ရွေးစင်ရဲမတ်တို့ကိုဝင်စီပေမဲ့ရန်ညာဆက်ရုပ်တို့ရဲ့ပေါ်ပါတဲ့တန်ခနာကိုမှမြည်သည့်လက်နက်ဓာတ်လန်တို့မှမပေါက်ပဲရှိကြပါတယ်။နောက်ဆုံးမှမင်းကြီးကဒီလိုအကြံရသွားပြီးအစားတသက်မင်းဟာဒီဆက်ရုပ်တွေကိုစီရင်တတ်တဲ့သူမရှိပဲဒီရန်ညာများကိုမထားနိုင်ရာဒီပညာကိုတက်တဲ့အဆက်အနွယ်တို့ကိုဤလောက၌ရှိအောင်မီငါရှာအန်းလို့ဆိုပြီးရှာစီတဲ့အခါဘလို့မှရှာမတွေ့ပဲဖြစ်နေပါတယ်။နောက်ဆုံးမှမင်းကြီးကိုယ်တိုင်တောင်းပန်ပြီးချော့တဲ့အခါမှပညာရှင်တွေကထွက်လာခဲ့ကြပြီးရန်နေရာစက်ရုံများကိုသူတို့ရဲ့စက်ကောမှတက်ပညာများနဲ့ဖျက်ဆီးလိုက်ကြပါတယ်။အဲ့ဒီအခါမှစက်ရုံများကိုကျော်လွှားနိုင်ကြပြီးဌာပနာရိုက်တော်တွင်ကိုဝင်ရောက်နိုင်ခဲ့ကြပါတယ်။ဌာပနာရိုက်ထဲမှာတော့အရှင်မဟာကတ္တပကအဋိဋ္ဌံနဲ့ထွန်းညှိခဲ့တဲ့စီမီလေးတိုင်ကိုမိမသိပဲတွေ့ရှိခဲ့ပါဗျ။အဲဒီနောက်မှာရွှေအစ်စ်နဲ့ပြုတ်လုထားတဲ့မြင်းရုပ်ကိုတွေ့ရှိရပြီးအဲ့ဒီမြင်းရုပ်ကိုရန်နေရအတက်ပညာနဲ့ဖွင့်လိုက်တဲ့အခါမှာမြင်းရုပ်ရဲ့ဘိုက်ထဲမှာစိန်မွင့်ကဲ့သို့ဓာတ်တော်မွေတော်တို့ကိုရရှိခဲ့ပါဗျ။အဲ့ဒီဓာတ်တော်မွေတော်တို့နဲ့အတူဆက်ရန်နေရများကိုပြုတ်လုတဲ့အတက်ပညာများ
လက်နက်စမ်းများပြုလုပ်တဲ့အတက်ပညာများနဲ့တခြားထူးခြားစမ်းပြတဲ့အတက်ပညာပေါင်းစုံကိုစုစည်းထားတဲ့ကျမ်းများကိုလည်းတွေ့ရပါတယ်မင်းကြီးဟာအဲ့ဒီပညာရည်များကိုမတမာသူများလက်ထဲရောက်ရှိသွားမှာကိုဆိုပြီးမိမိရဲ့ပညာရှိအမတ်ကြီး15ဦးကိုအဲ့ဒီကျမ်းများလျှို့ဝှက်စွာသိမ်းဆည်းစေခဲ့ပါတယ်အဲ့ဒီနောက်မှာတော့ဓာတ်တော်မွေတော်များနဲ့ဇီဒီပေါင်း 8,400 ကိုတီထားကိုးကွယ်စေခဲ့ပါတယ်ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာလဲရွှေကုံဖျားအတွင်းမှာအဲ့ဒီလိုဆက်ရဲနေရများဓာတ်ဆက်လှန်ဆက်များကိုဌာမနာရိုက်အဆောင်အရှောင်းအဖြစ်ထားရှိကြောင်းကြားမှုပါလေ။ယုံနှံပုံမြင်မဟုတ်ပါဘူး။မယုံရင်ရှေ့မီနောက်မီလူကြီးများကိုမေးကြည့်နိုင်ပါလေ။လွန်ခဲ့တဲ့လအနေငယ်ကရွှေကုံစီရိုဘော်ကိုအမည်မသိ UFO ယာဉ်များတစ်စီးပြန်ဝဲလျက်ရှိတာကိုဗီဒီယိုဖိုင်များနဲ့ပြန့်နှံ့လာတာတွေ့ဘူးပါလေ။အဲ့လိုပဲပကံဖျားပုံမှာလဲဒီလိုယာဉ်များတစ်စီးပြန်ဝဲခဲ့ပါသေးတယ်။ဒါအပြင်ဒေါက်တာဂီရီစီးနှင်းခဲ့တဲ့ပန်းရထဆိုတဲ့ရင်မြန်ကလည်းစိတ်ဝင်စားဖို့ကောင်းလာပါတယ်။လူသားတွေဟာနှစ်ထောင်ပေါင်းများစွာကလေးကကောင်းငင်မှာငှက်တွေလိုပြန်တမ်းဖို့စိတ်ကူးညင်ခဲ့ကြပါတယ်။လူသားတွေဟာတိရွတ်တိခတ်တွေနဲ့ပြန်တမ်းဖို့ကြိုးစားခဲ့ကြပေမဲ့မအောင်မြင်ခဲ့ပါဘူး။နောက်ပိုင်းလေးဘိန်းတဲ့ရင်တွေဘင်းကြီးပြားတွေနဲ့ပြန်တမ်းနိုင်အောင်ကြိုးစားခဲ့ကြပေမဲ့အလုံးမဖြစ်ပါဘူး။1903ခုနှစ်ဒီဇင်ဘာလ18ရက်နေ့မှာတော့အမေရိကန်နိုင်ငံမှာ Right ညီနောင်တို့ဟာအင်ရင်းလို့အတောင်ပံပါတဲ့လေရင်ကိုတီထွင်ပြီး36မီတာမြင့်ကိုစတင်ပြန်တန်းကလူသားတို့ရဲ့ပြန်တမ်းမှုသမိုင်းကိုစတင်ခဲ့ပါတယ်။ဒါဟာလူသားတွေတရားဝင်သတ်မှတ်ခဲ့ကြတဲ့ပြန်တမ်းမှုသမိုင်းမှတ်တမ်းမှာဒါပေမဲ့သူတို့ထက်အရင်လူသားမျိုးနွယ်စုတွေဟာပြန်တမ်းမှုသမိုင်းကိုထူးဆန်းတဲ့ရင်မြန်တွေနဲ့စတင်ခဲ့ကြပါတယ်။ဒါအပြင်အိန္ဒိယဇတ်တော်မှာလာတဲ့ဒတ်တာဂီရီဘလူးဟာလည်းလီမာပြန်တန်းခဲ့ပါသေးတယ်။ဇတ်တော်မှာဒတ်တာဂီရီဘလူးကမဲသီရာကိုပရိယေနဲ့ဖမ်းဆီးပြီးပန်းရထားနဲ့တင်းဆောင်ကထွက်ပြေးတယ်လို့ဖော်ပြထားပါတယ်။အဲ့ဒီကလေးကပြန်တမ်းမှုသမိုင်းကစတင်နေပါပြီ။1895ခုနှစ်အိန္ဒိယဘုန်းကြီးကျောင်းတစ်ကျောင်းမှာရှေးဟောင်းဟိန္ဒူဘာသာနဲ့ရေးထားတဲ့စာအုပ်တို့ကိုတည်ရှိခဲ့ပါတယ်။အဲ့ဒီစာအုပ်ထဲမှာကမ္ဘာဆွေးအားကိုဆန့်ကျင်ပြီးပြန်တမ်းနိုင်မဲ့ရင်မြန်ပုံစံတွေ၊ပြန်တမ်းမှုဆိုင်ရာနည်းလမ်းတွေ၊နေအောင်ခြေစွန့်ရင်အသုံးပြုပုံနဲ့မိုးကြိုးမုန်တိုင်းတွေနဲ့တွေ့တဲ့အခါရင်ကိုထိမ့်ချုပ်မောင်းနေပုံတွေကိုဖော်ပြထားပါတယ်။ရင်တည်ဆောက်တဲ့ပုံစံကတော့အလဲဘဟုမှာတက်ရောက်နေတဲ့ကမ္ဘာဆွေးအားကိုအမျိုးအမည်မသိတဲ့စွမ်းရည်တစ်မျိုးနဲ့ခြေဖြတ်ထားတဲ့တိဆောက်မှုပုံစံဖြစ်ပါတယ်။ပြန်တမ်းမောင်းနေတဲ့ပုံစံကတော့ရင်းမြန်ကိုယ်ရဲ့အတွင်းပိုင်းမှာလေအဝင်ထွက်ပေါက်များထားရှိပြီးအဝမှာနေရောင်ခြည်စွမ်းရည်သုံးဘွိုင်လာများထားရှိပါတယ်။အဲဒီနောက်ကနေတိုးထွက်လာတဲ့အပူကိုလေလိုင်းကရက်နဲ့အသုံးပြုပြီးမောင်းနှင်ပြန်တမ်းခြင်းဖြစ်ပါတယ်။အဲဒီနောက်မှာတော့အိန္ဒိယနည်းပညာနဲ့သိပ္ပံအဖွဲ့အစည်းကအဲဒီစာအုပ်မှာပါရှိတဲ့နည်းလမ်းများအတိုင်းရင်းမြန်များကိုဒီဇိုင်းရေးဆွဲကစမ်းသပ်တီထွင်ခဲ့ကြပါပေမဲ့ဒီပညာချွတ်ချော်မှုများနဲ့အခက်အခဲများရှိတာကြောင့်မအောင်မြင်ခဲ့ပါဘူး။နောက်ပိုင်းမှာအိန္ဒိယမှာအဲ့လိုစာအုပ်မျိုးတအုပ်ကိုရှေးဟောင်းစာကြည့်တဲ့အထက်မှာတွေ့ရှိခဲ့ပြန်ပါတယ်။အဲ့ဒီစာအုပ်ထဲမှာဖော်ပြထားတာကတော့ဟိန္ဒူနတ်ဘုရားများစီးခဲ့တဲ့ယင်များကြောင့်ကိုဖော်ပြထားပါတယ်။မြမရာဇဝင်ဇတ်တော်များထဲမှာလည်းစကြဝဠာမင်းဟာစက်ကြာယင်များကိုစီးပြီးသူပိုင်ဆိုင်တဲ့ကျွန်းကြီးလေးကျွန်းကိုတိုင်းငံ့လှည့်လည်ခဲ့တယ်လို့ဖော်ပြထားပါတယ်။အဲ့ဒီယင်များမှာလည်းမာကျူရီဗြဟ္မဆွင့်လှိုင်းMercury Vortex Energy မျိုးပဲဖြစ်ပါလေ။အလားတူဓာတ်တာဂီရီစီးခဲ့တဲ့ပန်းရထဆိုတဲ့ယင်မြန်မာလေးဒီလိုပဲဖြစ်ပါလိမ့်မယ်။နောက်အထောက်ထားများကတော့အိန္ဒိယရှေးဟောင်းပကြီးနိုင်ရန်စီးရီးမြတ်၌မြတ်စွာဘုရားရှင်နတ်ဘီကနေတရားဟောပြီးလူဘီကိုကြွလာတဲ့အခါကြောက်ထွင်းပကြီးတစ်ချက်၌ရှေးဟောင်းယင်မြန်တစည်းလိုယူဆတဲ့အရာတစ်ခုကိုတွေ့ရှိရပါတယ်။ဒီအရာကတော့စီးလို့ဘောင်းလို့အကျဲချင်းပြီးစဉ်းစားကြည့်ရင်မြတ်စွာဘုရားရှင်လူဘီကိုကြွလာတဲ့အခါမိကြီးမင်းသားများဘရင်များတထီးတကြွေများကမိမိတို့ကိုယ်ပိုင်ရှင်များနဲ့ကောင်းကင်ဘော်တက်ပြီးတွားရောက်ဆောင်မြောက်ဖူးမြင်ကြလိမ့်မယ်။အဲ့ဒီအပြင်အိန္ဒိယနိုင်ငံရှေးဟောင်းစာကြည့်တိုင်းများမှာတွေ့ရှိခဲ့ရတဲ့ရှေးဟောင်းစာများနဲ့ရေးသားထားတဲ့ရင်မြန်ကိုမောင်းနှင်နိုင်ပုံမူကျိုးမုန်တိုင်းများနဲ့တွေ့ရှိတဲ့အခါရင်ကိုဘလို့ထိန်းချုပ်ရမယ်ဆိုတာတွေကိုဖော်ပြထားတဲ့စာအုပ်ကလည်းရှေးကဆက်ရဲနေရများထွန်းကားကြကြောင်းကိုတက်တည်ပြနေပါတယ်။ဒီတက်တည်ကိုပုံမူခိုင်မာစီတာကတော့အာဖဂန်နစ္စတန်ကျောက်ကူထဲမှာနှစ်ပေါင်း2000ကျော်တက်တန်းရှိတဲ့ရင်မြန်ကြီးတစ်ခုကိုအမေရိကန်စစ်သားတို့ကတွေ့ရှိခဲ့ကြပါတယ်။အဲ့ဒီယင်မြန်ရဲ့ပုံသဏ္ဍာန်ကလဘော်ကိုစဉ်တန်နိုင်တဲ့အာဂတယင်ရဲ့ပုံသဏ္ဍာန်မျိုးဖြစ်ပြီးအလဲမှာလောင်စာတိုင်ပါပြီးဘေးဘက်မှာဟန်ချက်ထိန်းတဲ့ဒလက်များပါပါတယ်။အဲ့ဒီကြောက်ကူနိုင်ရမှာရှေးဟောင်းအိန္ဒိယကြောက်စာများထွင်းထားပါတယ်။ဒီအကြောင်းအရာကိုအာဖဂန်အာဏာပိုင်များကညှင်းဆို့ထားပေမဲ့လျှို့ဝှက်စွာပေါ်လာတဲ့ဗီဒီယိုဖိုင်များကညှင်းလို့မရပါဘူး။မြန်မာနိုင်ငံမှာဆက်ရဲနေရခေတ်ထွန်းကားခဲ့တဲ့တပ်တွေတွေကတော့ရခိုင်ရှေးဟောင်းဗျင်မြန်လက်ထက်မှာရခိုင်မင်းသားတပားယံကနေတစ်သားစင်မြန်ပြုတ်လို့ပြီးထွက်ပြေးခဲ့တဲ့လက်သမား900ဆိုတဲ့ဒနာဤလာဇလန်းတပုတ်ရှိသလိုမစ္စည်းမတိုင်းကမွန်ပြည်မှရှင်စောဘူးထံလာရောက်ပြသခဲ့တဲ့လူသားသဏ္ဍာန်စက်ရုပ်တွေအစရှိတဲ့ဇလန်းတွေဟာလည်းမြန်မာနိုင်ငံပထမဆယ်ရည်နှစ်ခေတ်ရဲ့အငွေ့အသက်ကိုရရှိခဲ့ကြောင်းသက်တည်ပြထားပါတယ်။ဒီလိုတိုးတက်တဲ့ပထမဆယ်ရည်နှစ်ခေတ်ရဲ့စက်မှုပညာရက်တွေဟာဘယ်ကိုရောက်သွားလဲအဖြေရှာလို့မရပါဘူး။
阿多个明年毕业时上岸后拍照，离毕业日的6月12表过多个日子，毕业生的手啊手脚巴的。大妈们好，第三部毕业日的当面的毕业生那个，都得说你听个了讲，表过多钱了。离毕业日面啊，不他妈谁人也看个，路上面，米都听个你，等有这面看家的嘞。这七个八个，但是面听个了，一口开单车不拉了，有啥家的？你阿弟的苗苗个呢，对是家的，路上必须，是必须面哈，啊，前期都必须面么后拍。 把他妈三年也去卷卷，别是面嘞，别骗人别不啦。美国的面积是不买，偏向对不搞咯，没来过啦，宝宝。酷喽，不多的也是要旅游的个，这点呢继续进来，所以呢，就那也请那里个subscribe录他屁股，当属也是怎么样？阿龙哥，阿土伟，继续珍惜吧嘞。